မင်္ဂလာပါရှင်။အခုဖျက်ပြပေးမယ့်ဝိတုဒ္ဓလေးကပုဗ္ဗလံလို့ခေါ်တဲ့ဝိတုဒ္ဓလေးပဲဖြစ်ပါတယ်ရှင်။ပုဗ္ဗလံ။ရွှေရောင်ဆိုင်ကလေးကိုကြုံနေအောင်ဆွတ်တော့သွားတဲ့ခရင်ကြီးရဲ့ကြောပြေဝင်ဝင်ကြည့်ရင်ဥဆံကုန်တယောက်တပင်းကြီးဟိကနဲ့ချလိုက်တယ်။ဥဆံကုန်ချလိုက်တဲ့တပင်းကအတန်ကျဲသွားလို့ထင်ပါရဲ့။သူ့ရခမမတ်တော်ကသူ့ကိုမျက်စောင်းတစ်ချက်လန်းထူလိုက်တယ်။ခလန်လန်ကမတ်တော်ရဲ့ယောက်ျားကုလားတောင်းကတော့မတိကျန်ဆောင်နေတဲ့ပုံကိုတမင်ဖမ်းပြီးဆေးလေးတောင်းနေတယ်။ဥဆန်ကုန်းကတော့ဘသူ့ကိုမှစကားမပြောချင်တာနဲ့ပဲသူ့အိခန်းကလေးတည်းတန်းဝင်ခဲ့တယ်။အိခန်းထဲမှာတော့အခင်းချင်းရဲ့ထမင်းတွေအင်းကြီးတွေနဲ့ရှုပ်ပွားလို့ဟိုတုန်းကတော့ဒါတွေသိမ်းဆဲပေးရတာကိုပဲသူ့မှာပီတိဖြစ်ရလွန်းလို့ခင်းချင်းရဲ့မျက်နှာလူလူလေးကိုတနေ့ကုန်သူကြည့်မဝဖြစ်ရလွန်းလို့ခံခဲ့ပါတယ်။ခင်းချင်းရဲ့အနွန်တာတွေခင်းချင်းလူချင်းတာပူဇော်စံသူ့မှာဝယ်ပေးကြင်လုံးလုံးတက်တွေကိုရလို့ရှိတဲ့စီစဉ်ပြုတ်သွားစမ်းပါစေ။အစ်ချစ်ကလေးလူချင်းတာကိုကိုကြီးဝယ်ပေးမယ်ဝယ်ပေးမယ်နဲ့သူမျက်နှာယူခဲ့မိတာပဲအခုမှပြန်တွေးရင်းသူရှက်လိုက်တာ။သားရီသမီးတွေငိုကြီးချမနဲ့တားရဲ့ကြားကသူ့မီးပုံကိုစွတ်တိုးခဲ့တာ။ခံဟဲ့ပိုးပလန်ကောင်ကြီးလို့ဦးစံကောင်ကသူ့ကိုသူအဖြစ်တင်ရင်ဂရင်ပေါ်လှဲချပြလိုက်တယ်။အာခါရင်ကမြက်ခနဲ့အောင်သွားလို့အသာကလေးဘေးကိုစောင်းလိုက်ရတယ်။သူ့တကူလုံးလဲညောင်းညာကြိုက်ခဲလို့ဟိုတုန်းကခင်းအချင်းနှိမ့်နှင်းပေးခဲ့တာတွေကိုတတိယမိတယ်။အခုများတော့မခင်အချင်းကနှိမ့်နှင်းပေးဖို့မပြောနဲ့သူ့အနာတော်ကတ်ဖို့မရတော့ဘူး။စိုက်ကဲလူချင်းတဲ့ဆူလို့ဝယ်ပေးလိုက်တာခင်းအချင်းကတော့အစိမ့်ဘိန်းတက်ပေးလိုက်တယ်လို့နားတယ်လို့မရှိဘူး။ဥဆန်ကွန်ကတော့ခင်းအချင်းကိုဘာမှမပြောပါဘူး။သူ့ကိုယ်သူသာစိတ်တူနေတာ။အီလီသူပစက်ကြီးကနမိတ်ဖက်ခဲ့မိတာပါရှိတဲ့စီစဉ်အကုန်ပြုတ်ပစေလို့သူဆိုခဲ့မိတာကိုခုတော့သူ့မှာလူပဲကျန်တော့တယ်အဲ့ဒီလူကြီးကိုခီးချစ်ကလူအိုစော်နန်းတဲ့တင်းပြောင်စော်ကားပုံတွေဥဆန်ကုန်မှာမျက်ရည်လေးတလဲလဲနဲ့ခရင်ပေါ်ကွကွေးလေးမှီးရင်နောက်ကျောင်းလေးကိုပြန်စင်းစားမိတယ်သူ့ဘဝကြီးကိုတော့သူမယုံခြင်းဖြစ်လာတယ်အရင်တုန်းကတော့ဒီဘယ်ဟုတ်မလဲအရင်တုန်းကတော့ဘယ်တည်လို့ဟုတ်မတော့ဥဆန်ကုန်းမှာသားသမီး9ယောက်ရှိတယ်အသက်ကလည်း60ကျော်လို့ရှစ်နှစ်တောင်ဆုံးနေပြီဒီတော့သားသမီးတွေကသူတို့အဖေကိုတည်လို့ဖြစ်လာနိုင်မယ်လို့မထင်ခဲ့ကြဘူးအဖေဘာလုပ်လို့ဘာပြောပြောဒီတိုင်းပဲကြည်နေကြတာပေါ့ကလေးစုကြီးတယောက်လိုပဲအလိုလိုက်ထားကြတာဘုံစုခင်းချစ်ကိုဥဆန်ကုန်းကယူတော့မယ်ဆိုတော့ငိုလိုက်ကြတာဝဝကွယ်လို့ရှက်တာရောဖအေးတီးရည်ကြီးကြမှာဒုက္ခတွေမှာဆိုးတာရောဥဆန်ကုန်းပစ္စည်းတွေခင်းချစ်တို့ပိုင်းခြားတော့မှရောအဆုံးပါပဲခင်းချစ်ဆိုတာကဥဆန်ကုန်းသားအကြီးဆုံးကမွေးတဲ့မတိတာနဲ့မှရွယ်တူလောက်ပဲရှိအောင်ပဲအသက်20ကျော်အစိတ်ကလေးဥဆန်ကုန်းတို့တိုက်ကြီးရှိမှအကျော်လာကျော်ရောင်းကြရင်ဝင်လိုက်ထွက်လိုက်လုပ်နေတဲ့ကလေးမှလေခင်းချစ်ရဲ့အဖေကုလားတောင်းတော့မှရှိလာအသက်50ပေါ့ခင်းချစ်ရဲ့အမေမတ်တော်ဆိုကလေးနှုတ်ဆိုတစ်ဖက်နဲ့ကုလားတောင်းတို့မှကမိသားစု10ယောက်ဦးကြီးတိုက်တမျိုးလုံးတီကြောပူကလေးအပြူစားနေရတာဥဆောင်ကုန်းတို့နောက်ခေးလမ်းကြားထဲမှာတဲကလေးတစ်လုံးအနိုင်နိုင်ထိုးနေရတဲ့ဘဝတွေဥဆောင်ကုန်းတို့တိုက်ရှိမှာအကြောကြောရောင်းဖို့ခွင့်တောင်းတော့သနာလာနေပဲခွင့်ပြုလိုက်တာပါမနေ့ကဝေလီဝေမောင်လေးမှာခရီးချစ်ကအထင်းတော်ကြီးရွက်လာပြီးမိဖို့တယ်အဲ့ဒီအချိန်မှာဥဆောင်ကုန်းကဒုက္ခကြီးနဲ့လမ်းလျှောက်ဖို့တိုက်ထဲကထွက်လာပြီဟဲ့ကောင်မလေးရောက်ပြီလားဟုတ်ကဲ့ပါကြီးလမ်းလျှောက်ထွက်တော့မလို့လားပြန်ကြအကျော်ပူပူလေးစားရအောင်ကျွန်မကြော်ထားလိုက်မယ်နော်ဥဆန်ကုန်းလမ်းလျှောက်ပြန်လာရင်ခရီးချစ်ကအကျော်ပူပူရွရကလေးကိုပကံများနဲ့ထည့်ပြီးအချီရည်ကလေးနဲ့တိုက်ထည့်သွားပူသည်ဥဆန်ကုန်းကမနေ့တိုင်းအကျော်ကျွတ်ကျွတ်ကလေးနဲ့ Nest Coffee ပြပြင်းလေးတောင်းနေကြခရီးချစ်ကလည်းမပြတ်မကွက်ပူနေကြဥဆန်ကုန်းကတေးဒမော့အိပ်ပြီးနိုးလာရင်တိုက်အပြင်ဘက်ထွက်ပြီးအကျော်ကိုတဲကလေးနဲ့သွားထိုင်နေရတာပဲအကျော်လာစားသမျှလူတွေနဲ့တနည်းကုန်လေးပန်းလိုက်ရင်းလေးချမ်းတောင်းလိုက်ခေးချစ်တို့မောင်နှမတွေကိုစလိုက်နောက်လိုက်ပေးလိုက်ကမ်းလိုက်ဥဆန်ကွန်သားသမီးတွေကသူတို့အမိဆုံးမိကလေးကဖအေးကိုအလိုလိုက်ထားကြလာကလားဘယ်တော့တော့ဘာဆာဆာအဖေတဘောအဖေစိတ်ချမ်းသာရင်ပြီးရောပဲသူတို့မှလည်းသူတို့ကလေးတွေနဲ့သူတို့အလုပ်တွေနဲ့ရှုပ်နေတာဆိုတော့ဥဆန်ကွန်ကိုဘယ်ဒီယူဆိုင်အားပါမလဲဥဆန်ကွန်ကလည်းဘာမှပူစရာမရှိဘူးလေသူလျှောက်ပေးထားတာကလည်းမနေဘူးမဟုတ်လားတိုက်နဲ့ချန်လို့ဥဆန်ကွန်နာမည်နဲ့ဘာမှအပ်ထားတာက30လောက်ရှိတာဒါပေမဲ့ဥဆန်ကုန်းတပြားမှထုတ်မသုံးရပါဘူးသားရီသမီးတွေကအပြည့်အစုံကျွေးမွေးထားတာဒီတော့ဥဆန်ကုန်းမှာဘာလုံးမှလည်းမရှိဘူးဥဆန်ကုန်းအလုပ်ကတိုက်ရှိကအကျော်ဖူးမှာတနေကုန်ထိုင်နေတဲ့အလုပ်ပဲရှိတယ်
ကြာလာတော့လေခင်ချစ်တို့မိသားစုနဲ့ပူပြီးခင်မင်းရင်းနှီးလာခဲ့တယ်။ပူပြီးတနာလာခဲ့တယ်။မလောက်မငါနဲ့စားတော့နေရတာတွေအဝိမဲ့အစားမဲ့ကလေးတွေကိုမြင်တော့ဥဆန်ကစိတ်မကောင်းဘူး။ဒီတော့ပေးမိကမ်းမိတာပေါ့။အထူးသဖြင့်အကြီးဆုံးဖြစ်တဲ့ခင်ချစ်ကိုဥဆန်ကပူပြီးကြာမိတယ်။ဒီမာရီမျက်စိလင်းတဲ့မတော်ကအကြံကောင်းကြံတော့တာပဲ။ပထမဆုံးမတော်ကသူ့ယောက်ျားကိုလာတောင်းနဲ့တိုင်ပင်တယ်။ကိုလာတောင်းဆိုတာကလည်းဘာမှအတွေးမြင်ရှိတဲ့ယောက်ျားမဟုတ်ဘူး။သူစိတ်ထဲမှာသူတို့တွေစင်ရဲသားဘဝကလွတ်ချင်တာတစ်ခုပဲရှိတယ်။စင်ရဲတာရှည်လွန်းတော့လဲ၊ကြံမိကြံရကြံစီလေသလားမသိဘူး။ခင်ရဲ့ချစ်ကိုဥဆန်ကုန်းနဲ့ပူပြီးနှိစက်အောင်လုပ်တယ်။ရီလာမြောင်းပေးစကားတွေပြောတယ်။ဦးလေးဆန်ကုန်းရဲ့ကျွန်တော်တို့မှလည်းစင်ရဲတာကတစ်ဖက်၊ခင်ရဲ့ချစ်ကိုစိတ်ပူရတာကတစ်ဖက်နဲ့ဆိတ်ရှုပ်ပါတယ်ဗျာ။အခုလည်းကြည်လေအကြော်ရောင်းထွက်သွားတာနေဆောင်လာပြီ။ဘာများဖြစ်နေလဲမသိဘူး။ဦးလာတော်ရဲ့ကျုပ်တော်တော့တမီးကိုခုလိုစိတ်ပူနေရမယ့်အစားအိမ်တော်သာချပေးလိုက်ချင်တော့တယ်ခုနေငွေကြီးလေးအတန်အသင့်ရှိတဲ့သူနဲ့ဆိုရင်ဘယ်မဟုတ်ဆိုးဘူးဘယ်နှစ်ခုလည်းဖြစ်ဖြစ်ကျုပ်ပေးစားလိုက်မှာနေလို့တော့ဦးဆန်ကွန်စိတ်တွေလှူရှားတာပေါ့ခင်ရဲ့ချစ်ကလည်းလှတယ်မို့လားဦးဆန်ကွန်တယောက်ခင်ရဲ့ချစ်ကိုပူပြီးဂယူဆိုင်လာတယ်ပူပြီးတွေ့တာလာတယ်ပူပြီးပေးကမ်းလာတယ်ကြတော့လဲဘာသားနဲ့ထူထားတာမို့တော့ဦးဆန်ကွန်နဲ့ခင်ရဲ့ချစ်တို့တမီးကြီးစားဖြစ်သွားကြတယ်ချစ်သူရီစာတွေ့ပါများမကြခင်မှာညာတက်တယ်ဆိုတဲ့အတိုင်းဥဆန်ကုန်းဘက်ကခင်ရဲ့ချစ်ကိုယူဖို့တာဝန်ရှိလာတယ်။ဒါပေမဲ့သားတွေသမီးတွေကိုပြောဖို့ခက်နေတယ်။ဥဆန်ကုန်းမှာတစ်ချိန်လုံးဒီစိတ်နဲ့ပဲမစားနိုင်မတော့နိုင်တမိုင်မိုင်တွေ့တွေနဲ့အိပ်ရတဲ့ခွေနေတော့တာကလား။သမီးတွေကအဖေခါတိုင်းလူလန်းရှောင်းလည်းမထွက်ဘူးနေမကောင်းဘူးလားဆရာဝန်ပြစ်လိုက်မယ်လေဟုလို့မိကြတော့ဥဆန်ကုန်းပြောတော့မယ်လို့ဆုံးဖြတ်ပြီးလူကနေကောင်းပါတဲ့သမီးရဲ့စိတ်နေမကောင်းလို့ပါလို့စားလိုက်တယ်။အိုးအဖေကဘသူကဘာပြောလို့လဲ။ကျမကပြောမတင်လားမစင်လား။အဖေထင်ရင်တော့ကျမမခံဘူးတော့နဲ့တယောက်တယောက်အပြစ်ရှာကြတယ်။အကူလုတဲ့သူကညီမတွေကိုစူလိုက်ကျင်းလိုက်လုပ်တယ်။ညီမတွေကပြန်ပြောတယ်။ဒီတော့ဦးဆန်ကလည်းမနေတာတော့ဘူး။ပြောင်းပွဲဖွင့်ပြောရတော့တာပေါ့။ငါသမီးတို့အပြစ်တင်ရင်လည်းခံရတော့မှာပဲ။ဒါပေမဲ့အဖေမှမပြောလို့ကလည်းမပြီး။ပြောအဲပြောရမှလည်းရှက်ပါရဲ့ဒီလိုကွာ။ဥဆန်ကွန်စကားကြားလိုက်ရတော့သားသမီးတွေအကုန်လုံးပါဇက်ဟောင်းလောင်းနဲ့ဘာမှပြန်မပြောနိုင်ကြဘူး။ထင်လဲမထင်တာကြပဲကို။နောက်တော့သမီးတွေကဝိုင်းငုံကြတယ်။သားလို့သူကမဖြစ်နိုင်ပါဘူးအဖေရဲ့နဲ့ငိုတန်ပါချင်းနဲ့တားတယ်။ဒါပေမဲ့ဥဆန်ကွန်ကတော့မဆုံနိုင်တော့ဘူး။အပြစ်ပဲပြောချလိုက်တယ်။မင်းတို့ကမင်းတို့သားတွေမယားတွေတယုံယုံနဲ့ငါ့ကိုဘယ်သူကယူဆိုင်လို့လဲ။ငါ့အတွက်ဦးစားမင်းစားစီပီမီယူကလေးတယောက်လောက်တော့အနာရှိမှာပေါ့။ငါ့ပေါ်မတရားမလုပ်နဲ့ငါ့ဝင်နဲ့ငါအစ်ချစ်ကိုယူမှာမင်းတို့ငွေတပြားမှမထီဘူးအဲ့ဒီငှငွေဆိုတာကိုထီမှာသားသမီးတွေဆိုရင်ကြတာပေါ့ဥဆန်ကုန်းကတော့ဒီလိုတားလို့မရတော့ဘူးဆိုပြီးလူနိုင်တွေကိုအသိပေးပြီးပြောခိုင်းရတော့တာပဲဥဆန်ကုန်းကိုကိုယ်တဲ့ဆရာတော်တော်မနေရဘူးအဲ့ဒါလို့အကျယ်အကျယ်နေဖြစ်ကုန်တော့ဥဆန်ကုန်းရှယ်ရမ်းရမ်းတော့တာပေါ့ဘန်ကငွေတွေထုံမယ်ဒီချမ်းလေးဒီတိုက်ကငါပိုင်တဲ့ချမ်းနဲ့တိုက်အေးချစ်ကိုယူလို့မကြည်နဲ့တဲ့လူစင်းသွားနေလို့တော့သားသမီးတွေကလျှော့လိုက်ကြရတယ်ကျေရလူကြီးမိဘတွေခေါ်ရှေ့နေရှေ့ရတွေခေါ်တိုင်ပင်ကြတယ်။နောက်ဆုံးတော့ဦးဆန်ကုန်းကငွေစည်သိန်းနဲ့တခြားမျိုးကိုပြောင်းနေဖို့သဘောတူလိုက်တယ်။ကျန်တဲ့တိုင်နှစ်ချံငွေတွေကိုလည်းဦးဆန်ကုန်းအပိုင်ပါပဲ။ဒါပေမဲ့လောလောဆယ်တော့ငွေစည်သိန်းထုတ်ပေးလိုက်မယ်ပေါ့။သားတွေသမီးတွေကလည်းငွေစည်သိန်းနဲ့အဖေခင်ချစ်ကိုတောက်ပေါင်းကြည့်ပါအောင်။အဖေစိတ်ကုန်တဲ့အချိန်သားသမီးတွေစီအချိန်မီပြန်လာပါလို့မျက်ရည်ဆက်လက်နဲ့ပြောကြတယ်။ဒါနဲ့ပဲဖအေးကိုငွေစည်သိန်းနဲ့ခင်ချစ်တို့နောက်ထည့်လိုက်ရတယ်။ဥဆန်ကုန်းကတော့ဇောင်းထဲကလွန်လိုက်တဲ့မြင်းလိုတကြိုးတည်းပဲခင်ချစ်တို့မိသားစုတပြုံတောင်ကြီးနဲ့ပါသွားလေရဲ့ဒီလိုနဲ့ဥဆန်ကုန်းမန္တလေးကိုရောက်ခဲ့တာပါဂောဝင်ရဲ့အောက်ဖန်သားကကန္နာရက်ွက်ကလေးတွေကအိမ်တလုံးကိုဝယ်လိုက်ကြတယ်ပြီးတော့ကုလားတောင်းကိုဦးစီးစီပြီးအဖေဆိုင်ထောင်ပေးလိုက်တယ်အိမ်ဝယ်တာဆိုင်ထောင်တာပစ္စည်းပစ္စည်းတွေဝယ်တာစုစုပေါင်းလိုက်ရင်ဥဆန်ကုန်းမှာ9သိန်းလောက်ကုန်သွားတယ်ကိုလာတောင်းကိုလည်းအဲ့ဒီဆိုင်ကနေရတဲ့ဝင်ငွေနဲ့လက်အောင်သုံးဆဲသွားလို့သူကပဲဇေယျချပေးလိုက်တယ်။ကျန်တဲ့ငွေတွေကမှခင်းချစ်ကိုငွေတသိန်းဘူးလောက်လက်ဝတ်လက်စားပြီးဆင်ပြစ်လိုက်တယ်။လူမအဖို့တောင်းမအကုတ်ဆိုလာများတိတ်မှန်တယ်။ခင်းချစ်တယောက်အခုလိုဝတ်လိုက်စားလိုက်တော့တသိန်းတမွေကြီးလှလာတာပေါ့။ဒါကိုပဲဥဆန်ကုန်းကသဘောကျလို့မဆုံးခဲ့ဘူး။အဖေဆိုင်ကောင်တာထိုင်နေတဲ့ခင်းချစ်ရဲ့အလှကိုလာငေးကြသူတွေကလည်းအများကြီး။အဖေဆိုင်ကလည်းရောင်းကောင်းတလားမမီနဲ့တနေ့တနေ့ရောင်းကြီးဘူကတပေါင်းကြော်တယ်။ရောင်းကောင်းဆိုကုလာတောင်းတို့ကခင်းချစ်ကိုအပြူလို့ပြောထားတာကိုဥဆန်ကုန်းကိုကုလာတောင်းတို့ရဲ့အကူအကြီးဆုံးပေါ့
ဦးဆန်ကုန်းကတူတူမခင်းချစ်ကိုသိချစ်တယ်ပေါ့အဲ့ဒါလို့လှောက်ထားကြတာအစလုံးကတော့ဦးဆန်ကုန်းမရိပ်မိခဲ့ဘူးဒီလိုပဲနေခဲ့ကုလားတောင်းကလည်းဦးလေးအဆိုင်ပြေမထွက်ပါနဲ့ဗျာလူရှုပ်ကရှုံးနဲ့အိမ်ထဲမှာပဲအေးအေးဆေးဆေးအနားယူပါကျွန်တော်တို့လှုပ်ကြွေးပါမယ်ဆိုတော့ဦးဆန်ကုန်းကစေတနာစကားပဲလို့ထင်ခဲ့မိတယ်ဒါပေမဲ့အမှန်တရားဟာတနေ့တော့ပေါ်လာပဲခင်းချစ်ရဲ့ကောင်တာအန်ဆွဲတွေကရီစားစားတစောင်းမိတာကစတာပါအဒီနီယာအခေးချေမျိုးတွေထွက်သွားတယ်။လူမရှိတော့ကောင်တာမှာဥဆန်ကိုထိုင်ပေးရတယ်။အန်ဆဲကိုဖွင့်လိုက်ပိတ်လိုက်လို့ရကအစာရွက်ပန်းရောင်တွေထွက်ကြလာတယ်။ဥဆန်ကလည်းစိတ်ဝင်တစားရှိလိုတာနဲ့ကောက်ဖက်ကြည့်လိုက်တယ်။ချစ်မနေ့ကမနေ့ဆယ်နာရီတိတိမန္တလေးတောင်ကြီးကစောင့်နေမယ်။ချစ်ရဲ့မောင်ဆိုတာလဲဖတ်လိုက်ရရောဥဆန်ကတယောက်ငူးမိလဲမတက်ဖြစ်သွားတော့တာပဲ။ဆိုင်ထဲကလူတွေရှိမှဟမ်းမဆောင်နိုင်ပောက်ကွဲမိတယ်။ဒါကိုကိုလာတောင်တဲ့မတ်တော်ကပါဖို့ထေဖို့ကြိုးစားတယ်။ဥဆန်ကုန်းကတော့ဒေါသဖြစ်ဖြစ်နဲ့အထုတ်ပြေချပြစ်တော်တာပဲ။ဆိုင်ထဲကလူတွေကလည်းအံ့ဩကုန်ကြတာပေါ့။တီရွယ်နှစ်တီရွယ်ဘလို့မှထင်မထားဘူးလို့ပြောသူကပြော။ငါထင်ထားပဲကွာအဖိုးကြီးရခင်းချင်တာဒီလောက်ကန်နေတာမယိုးဘူးဆိုတာအတိသားကြီးနဲ့ပြောသူကပြောပေါ့။ဒီတော့မှပဲခင်းချင်ပြန်ရောက်လာတယ်။ဆိုင်ထဲမှာစူးစူးညံ့ညံ့နဲ့ဘာဖြစ်နေမှမသိဘူး။ဥဆန်ကုန်းကြီးဆိုင်ရှိထွက်မတည့်ရနေတာကိုပဲပါကြီးဘာလို့ဆန်ရှိထွက်နေတာလဲလို့ခနဲ့တဲလို့တော့ဥဆန်ကုန်းဒေါသကထိမ့်မနိုင်သိမ့်မနိုင်ဖြစ်တော့တာပေါ့ခေးချစ်ကလည်းတခုမခံပြန်ပြောတယ်ဥဆန်ကုန်းကငါပစ္စည်းတွေနဲ့ငါ့ကိုကြီးစုကန်းတဲ့ဟာတွေနဲ့လို့တော့ကုလတောင်းနဲ့မတော်လဲပါကုန်ကြရောကျုပ်တို့နဲ့မဆိုင်ဘူးခမည်းကိုအေးအေးဆေးဆေးလှုပ်ကြည့်နေတာပဲအေးချစ်ကိုနိုင်အောင်ထိမ့်ဖို့လို့ပြောတယ်ဥဆန်ကုန်းကခေးချစ်ပဲလှည့်တယ်ပြီးဒီနေ့ကစပြီးနေအိမ်လေးကအိမ်ကြီးမထွက်နဲ့လို့ပိုင်ပိုင်နိုင်နိုင်ကြီးအမိန်ချလိုက်တယ်ခေးချစ်ကတော့ဘာမှရှိရှိဝေဝေပြောမနေပါဘူးတခွန်းတဲနဲ့ပွဲဖြတ်ချလိုက်တယ်ညနေပါကြီးနဲ့ကျမကွာရှင်းမယ်တဲ့အဲ့ဒီနောက်တော့ဆန်ကွန်တယောက်ခေးချစ်ကိုဘာမှမပြောရတော့ဘူးငယ်သူပဲပေါ့လေငါ့ကိုသူ့ယောက်ျားမှလည်းပတ်ဝန်းကျင်ကအတိသွားပြီပဲလို့စိတ်ကိုဖြေတယ်အကြောင်းရင်းသိလို့ခေးချစ်ရဲ့ရည်စားကောင်းလေးလည်းနောက်ဆုတ်သွားပြီမဟုတ်လားဥဆန်ကွန်ကပုံမှန်အတိုင်းပဲဆက်ပြီးနေလိုက်တယ်ဒါပေမဲ့ဥဆန်ကွန်ပေါ့သူတို့မိသားစုရဲ့ဆက်ဆံရေးကအတော်ကလေးကျဲသွားကြတယ်ကိုယ်တော့ကယူသည်လေးစားကြတလို့အခုတော့အရင်ပြလာကြတယ်။ကုလာတောင်းလို့မတော်လို့ကဆိုသူ့ကိုစကားတော့ဟဲ့ဟဲ့ပပမပြောကြတော့ဘူး။ကလေးတွေကလည်းခိုင်းတာဘာတစ်ခုမှလုပ်မပေးကြဘူး။ယူဆာအစုံထမင်းစာလာတော့ကိုဟာကိုခူးစားရတဲ့အဖြစ်ခီးချစ်ကလည်းသူ့ကိုစီးဖို့ကြောဖက်လှုပ်တယ်ဆိုရင်လေးလှုပ်တယ်။ကြတော့ဦးဆန်ကွန်ကြီးစိတ်ဆင်းရဲလာတယ်။ပေါင်းတာမှနှစ်နှစ်မပြည့်သေးဘူး။ဝေစေသိန်းကပြောင်းပြီ။သားသမီးတွေစီလည်းသူ့ငွေလှမ်းမတောင်းရဘူး။ဝင်မပေးပဲသူ့ကိုလာခေါ်ကြမှာကိုစိုးရိမ်တယ်ခေးချင်းနဲ့လည်းမပြတ်နိုင်ဘူးဆိုတော့အတီတန်းတွေကိုသူကြိတ်မိခံနေရတော့တာပေါ့တခါတခါအားလုံးကိုထားခဲ့ပြီးသားတွေသမီးတွေစီပြန်နေရရင်ကောင်းမလားတွေးမိတဲ့အခါတွေးရက်တခါတခါကုလာတောင်းတို့ကိုစိုင်းပေးပစ်ခဲ့ပြီးသူနှစ်ခေးချင်းတဦးတအိမ်နေကြမယ်လို့တွေးမိတဲ့အခါတွေးရက်ဒါပေမဲ့ဘာတစ်ခုမှဥဆန်ကအကောင့်ထဲမပေါ်ပစ်ခဲ့ပါဘူးဘာလို့လဲဆိုတော့ခေးချင်းနဲ့ကွာမကိုသူသိကြောက်တယ်ဥဆန်ကုန်းအတွင်းကောင်းနေတော့မှပဲခီးကြီးရဲ့ဆိုင်ကယ်တန်းကိုကြားလိုက်ရတယ်။အိယာတွေကနေငောက်ခနဲ့ထားထိုင်ပြီးနာယူလှမ်းကြည့်လိုက်တော့ည9နာရီထိုးပြီးနေပြီ။ခဏနေတော့ခီးကြီးအခန်းထဲဝင်လာတယ်။ဥဆန်ကုန်းကိုတစ်ချက်လှမ်းကြည့်ပြီးသူ့လို့ဆရာရှိတာလှုပ်တယ်။ဥဆန်ကုန်းခမရနေဘယ်သွားနေတာလဲလို့လည်းမမေးရဘူး။ပြန်လာပြီလားလို့လားနှုတ်မဆက်ရဘူး။ဒီအတိုင်းပဲခီးကြီးကိုငင်းကြည့်နေမိတယ်။တရက်တော့ဆိုင်ပိတ်တယ်။ကုလားတော့မတော်လို့လည်းအိမ်မှာမရှိကြဘူး။လူသမားတွေရောကလေးတွေရောအကုန်ထွက်လဲကြတယ်။အိမ်မှာဥဆန်ကွန်းနဲ့ခင်းရင်ချင်းနှစ်ယောက်တည်းပဲရှိတယ်။ဥဆန်ကွန်းကတော့ပေါ့လေ၊နိုင်ပါရင်ခင်းရင်ချင်းနဲ့ကြည့်လို့ရမလားအောင်မိပါတယ်။ဘာကြီးကိုကျမတခုခွင့်တောင်းခြင်းလို့ဆိုပြီးမျက်နှာထားနဲ့ခင်းရင်ချင်းကစကားဆလိုက်တော့ဥဆန်ကွန်းခေါင်းနှစ်ပန်းကြည့်သွားရတယ်။ခင်းရင်ချင်းဘာပူစာမလို့ပါလဲလို့သူ့ရင်တွေလည်းထိတ်သွားတာပေါ့။သူ့လက်ထဲမှာတပြားမှမရှိတော့ဘူးလေ။ဟိုတလောကပဲလက်ကြံဝင်အားလုံးကိုခင်းရင်ချင်းဆိုင်ကယ်ဝယ်စီးပစ်လိုက်ပြီ။သားသမီးတွေစီလှမ်းတောင်းရင်လည်းပေးကြမှာမဟုတ်ဘူးသူ့ကိုသာပြန်ခေါ်ကြမှာဦးဆန်ကွန်းငြိမ်နေတာကိုတစ်ချက်လှမ်းကြည့်ပြီးခီးချစ်ကအေးအေးဆေးဆေးပဲပြောချလိုက်တယ်ကျမယောက်ျားယူတော့မလို့ဟင်ဦးဆန်ကွန်းထောက်ကောင်မတက်လန့်သွားရတယ်ဒီလောက်ကြီးအထိသူ့ဘောခီးချစ်ရက်ဆက်လိမ့်မယ်လို့ထင်မထားဘူးခီးချစ်ဘလို့ပဲလမ်းမြန်များသူ့ကျေးဇူးကိုတော့ထောက်ထားမှာပါလေလို့ဖြေတွေးခဲ့ခုတော့အဲ့ဒါဗာကြီးကျမကိုခွင့်ပြုပါကျမလေးကျမဘာကြီးနဲ့မပေါင်းကျင်တော့ဘူးဟင်ဦးဆန်ကောင်ကခင်းချစ်ကိုတခါမှမမြင်ဘူးသူတယောက်လို့တန်းအတော်ကြည့်နေမိတယ်။ဘာစကားမှလည်းမပြောနိုင်ဘူး။က
ဘာကြီးမကြည်နဲ့လို့တန်ဟဲတုံးဟဲလို့လဲအဆက်ကွဲကြတာပဲဖတ်တင်မယ်ကျမကတော့နောက်မဆုံးတော့ဘူးအဖေတို့ကိုလည်းပြောပြီးပြီဟင်ဦးဆန်ကမှတရင်ရင်နဲ့ခေါင်းကြီးကိုသာတွင်တွင်ရမ်းနေတော့တယ်ခေးချစ်ကိုသူဘာပြောရမှန်းလဲမသိဘူးဟုတ်တယ်ကျမအခုအိမ်ကဆင်းတော့မလို့ဘာကြီးရဲ့ပစ္စည်းတွေကိုကျမအကုန်ထားခဲ့ပါမယ်ခေးချစ်ကပြပြဆူဆူလှုပ်ဝဲလက်စားတွေကိုချုပ်ပြီးဦးဆန်ကွန်ရှိမှလာပုံတယ်။နဂတ်တောင်မချမ်းဘူး။ဒီတော့မှဦးဆန်ကွန်လည်းပစ္စည်းတွေကိုဂယုမထားနိုင်ပဲခေးချစ်သူကတွင်တွင်တားတယ်။ခေးချစ်ကလည်းမရဘူးစုကိုဆင်းချသွားတယ်။အဲ့ဒါလို့ခေးချစ်ဆင်းသွားကလေးကဦးဆန်ကွန်တယောက်မစားနိုင်မတောင်းနိုင်ဖြစ်တော့တာပါပဲ။တပိမ့်မိတချောင်ချောင်နဲ့ကျမကြီးကိုထိခိုက်လာတယ်။ပြဆူမဲ့သူရဲ့လို့လည်းမရှိဘူး။သွေးမတော်သားမဆက်တဲ့သစိမ့်တွေအလဲမှာမျက်စိတငယ်နားတငယ်နဲ့အားရငယ်နေမိတယ်။ဒါပေမဲ့တနေ့ခင်းချစ်ပြန်လာလို့သတင်းပေါက်ကို၃ချိန်လောက်တော့ထွက်ကြည့်မိတယ်။အခန်းဝါကချက်ကနေဆိုခင်းချစ်လာလို့နေရတာလဲအမောနောက်ဆုံးတော့အိရာတဲ့ဘုံဘုံလဲတော့တာပါပဲ။ကိုလာတောင်းလို့လဲဘာမှမကြံတဲ့မစီတက်တာနဲ့ဥဆန်ကွန်ရဲ့သားသမီးတွေကိုလှန့်ခေါ်လိုက်တယ်။သားတွေသမီးတွေကဥဆန်ကွန်အဖြစ်ကိုမြင်တော့ငိုကြယူကြတက်ချချက်ချနဲ့ဥဆန်ကွန်ကတော့ဂရင်ပေါ်မှာရဲ့ရဲ့လေးရဲ့ဒါနဲ့ပဲသားသမီးတွေကဥဆန်ကွန်ကိုစီယုံပူလိုက်ကြတယ်။အာချင်းစီထူစီသွေးနဲ့ကုကြရတာပေါ့တလားလောက်ပြီးတော့ဥဆန်ကွန်နည်းနည်းနလန်ထူလာတယ်စီယုံကဆင်းတော့ဥဆန်ကွန်ကိုသားသမီးတွေကပြန်ခေါ်သွားကြဖို့ပြင်တယ်ဥဆန်ကွန်ကခဏနေပါဦးငါခင်ရဲ့ချစ်ကိုနှုတ်ဆက်ခဲ့ပါရစေဦးနေလောက်တယ်သားသမီးတွေကလည်းဖအေးစီချမ်းသာပါစေတော့ရဲ့လို့ခင်ရဲ့ချစ်ကိုခေါ်တွေ့ပေးလိုက်ကြတယ်ခင်ရဲ့ချစ်ကတော့ဥဆန်ကွန်ရဲ့သားသမီးတွေကိုငဲကြောက်မလားမလှုပ်ဝင်ဘူးမျက်နှာကိုငုံပြီးငုံနေတယ်ခေချေရတာညီပစ္စည်းတွေဘာကြီးပေးပြီးသားပဲကွယ်တကယ်တော့ဘာကြီးမရောညီမရောအပြစ်ရှိတယ်ဆိုလဲဟုတ်အပြစ်မရှိဘူးဆိုလဲဟုတ်ပါတယ်ဘာကြီးလေညီကိုတကယ်တန်ရောစင်ဖြစ်မိတာပါဒါပေမဲ့ညီဒီပစ္စည်းတွေပြန်ပေးတဲ့နေ့ကပဲဘာကြီးတော်တော်ကလေးတန်ဝေးကရလိုက်တယ်တကယ်တမ်းကျလူတွေဟာကိုယ်စိတ်ချမ်းသာမှုကိုဘာနဲ့မှမလဲနိုင်ကြပါဘူးကွယ်ခေချစ်ကပစ္စည်းတွေကိုပြန်ယူရင်းရှိုက်ကြီးတင်ငူကြွေးတယ်ကဲကဲငုံမနေပါနဲ့တော့ညီမအပြစ်ရှိတာလဲဘာကြီးခွင်လွတ်တယ်ဘာကြီးကအပြစ်ရှိတာလဲညီခွင်လွတ်ဟုတ်လားဥဆန်ကွန်အတန်တွေတုံနေတယ်ခရင်ချစ်ကဥဆန်ကွန်ကိုထိုင်ကြတော့ဥဆန်ကွန်လည်းမျက်ရည်တွေလဲလို့အားလုံးကိုကြောခိုင်းပြီးဥဆန်ကွန်မူလနေရာဟောင်းကိုပြန်ခဲ့တယ်သူနှစ်နှစ်တာကာလခွဲခွာနေရတဲ့နေရာဟောင်းကိုရောက်ပြန်တော့သူ့အကြောင်းတွေကသူ့ကိုလှောင်ပြန်ကြပြန်တယ်သူ့မျိုးတွေကအလယ်လွန်ရာကပြန်လာတဲ့အဖိုးကိုစီချိုးတယ်လို့ညူအာရဝန္တာစီကျူကြရှာတယ်။ဖူးဖူးကြီးပြန်လာပြီဖူးဖူးကြီးပြန်လာပြီဟိရေးတွေကိုပွင့်ဖန်ရင်ဥဆန်ကိုရင်မာနာကျင်လာတယ်။သူ့အတွက်ငွေ၁၀သိန်းနဲ့လဲလိုက်ရတဲ့အကောင်းဆုံးတောင်းဝေကတရားပေါ့။အခုနေသူခရီးချစ်ကိုပြန်လိုချင်လို့နောက်ထပ်ငွေ၁၀သိန်းနဲ့သွားလဲမရနိုင်တော့ဘူးမဟုတ်လား။ဥဆန်ကတယောက်သူ့တိုက်ကြီးထဲမှာပဲစိတ်ပရိဒကုန်းနဲ့ပေါ့ကျမကြီးအတွက်လမ်းထွက်လမ်းလျှောက်ခြင်းပေမဲ့သားတွေသမီးတွေကအဖေအပြင်းထွက်နဲ့တော့တဲ့။